ယခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ကျင်ခွန်အားယူဖို့ရန်အတွက်ယောမဩရစာခန်းကြီး3အပိုင်ငယ်31တို့ဖြစ်လင်ယုံကြည်ခြင်းအဖြစ်ငါတို့သည်ပြည့်ညတ်တရားကိုပယ်ကြသလိုအလင်းမပယ်တာ၍တည်စေကြ၏ဒေသမှာကျမ်းစာကဖော်ပြပါတယ်တခင်ခွတ်တော်ကိုယုံကြည်တဲ့အခါမှာတဲ့ကျွန်တော်တို့ကပြည့်ညတ်တရားကိုပယ်လိုက်တာလားတဲ့အလင်းမပယ်ပါဘူးတဲ့တာ၍တည်စေလိုက်တာဖြစ်တယ်ယေရှုခရစ်တော်ကိုယုံကြည်ခြင်းအဖြစ်ပြည့်ညတ်တရားကိုကျွန်တော်တို့ကတာ၍တည်စေလိုက်တာဖြစ်တယ်တနည်းအားဖြင့်ပြည့်ညတ်တရားကိုစုံလင်စေလိုက်တာဖြစ်တယ်ဆိုတော့တမန်ကျမ်းစာကဖော်ပြပါတယ်ယုံကြည်သူတွေရဲ့ပြဿနာကဘာလဲဆိုရင်တော့သခင်ခရစ်တော်ကိုယုံကြည်ပြီးတချို့ကပြည့်ညတ်တရားတွေကိုဆက်ကျင့်အောင်မယ်ကျင့်ဖို့လိုသေးတယ်လို့ယူဆတဲ့ယုံကြည်သူတွေရှိတယ်လို့အာသခင်ခရစ်တော်ကိုယုံကြည်ပြီးဝါရင်ဘာမှလုပ်ဆရာမလိုတော့ဘူးအားလုံးအေးဆေးပဲဆိုပြီးတော့လွတ်လပ်သွားတဲ့သူတွေလည်းရှိပါတယ်။ဒီနေ့ဒီအစွန်းနှစ်ဖက်စလုံးကိုကျွန်တော်မရောက်သွားဖို့အင်မတန်ရည်ကြီးပါတယ်။သခင်ခွတ်တော်ကိုယုံကြည်ပြီးတဲ့ယုံကြည်သူဟာပြည့်ညတ်တရားတွေကျင့်ဖို့လိုသေးလားမလိုတော့ပါဘူး။အဲ့ဒီလိုပြောလို့ပြည့်ညတ်တရားတွေကျင့်ဖို့မလိုတော့ဘူးလို့ပြောတဲ့အခါမှာဘာပြည့်ညတ်မှမရှိတော့ဘူးလို့မဆိုလိုပါဘူး။ပြည့်ညတ်တရားဆိုတဲ့ကျမ်းဟောင်းတရားဗရိညင်တရားအဟောင်းကိုကျင့်ဖို့မလိုတော့ပေမဲ့ယေရှုတရားယေရှုခရစ်လက်ထဲကိုရောက်သွားတဲ့ယုံကြည်သူဟာသခင်ဖျားပြည့်ညတ်တဲ့ပြည့်ညတ်တော်တွေကိုလိုက်လျှောက်ဖို့လိုအပ်ပါတယ်။ဒါကြောင့်မို့ယုံကြည်သူတယောက်ကသခင်ခရစ်တော်ကိုယုံကြည်တဲ့အချိန်မှာပြည့်ညတ်တရားကိုပယ်လိုက်တာမဟုတ်ပါဘူး။ပြည့်ညတ်တရားကိုတာ၍တည်စေတယ်။တချို့ကဒီကျမ်းပိုက်ကိုနားမလည်ဘူး။ဒီလိုတာ၍တည်စေတယ်အလင်းမပယ်ဘူးလို့ပြောတဲ့အခါမှာယေရှုကိုယုံကြည်ပြီးရင်ပြည့်ညတ်တရားတွေကိုဆက်ကျင့်ရမယ်လို့ထင်သွားပါတယ်။အဲ့ဒီလိုပြောတာမဟုတ်ပါဘူးဒီကျမ်းပိုက်က။သခင်ခရစ်တော်ကိုယုံကြည်လိုက်တဲ့အခါမှာကျွန်တော်ကပြည့်ညတ်တရားကိုကျင့်ပြီးသားဖြစ်သွားတယ်။အဲ့ဒါကြောင့်မို့တာ၍တည်စေတယ်လို့တမန်ကျမ်းစာကဖော်ပြခြင်းပဲဖြစ်ပါတယ်။အကယ်၍သင်ဟာသခင်ခရစ်တော်ကိုယုံကြည်ပြီးတော့ညာလေပြည့်ညတ်တရားတွေကိုဆက်ကျင့်ရအောင်မယ်လို့ဆိုရင်ခရစ်တော်လုပ်ပေးတာကမပြည့်စုံဘူးလို့ဆော်ကားလိုက်ခြင်းပဲဖြစ်တယ်။ခရစ်တော်ရဲ့လဝါကတိုင်းမှာလုပ်ပေးမှုကိုသင်ဟာငြင်းပယ်လိုက်ခြင်းပဲဖြစ်တယ်။ဂျေစုတော်ကိုငြင်းပယ်လိုက်ခြင်းပဲဖြစ်ပါတယ်။ဂလာတိခန်းကြီး2အပိုင်ငယ်27မှာတမန်တော်ရှင်ပေါ်လူကဘယ်လိုပြောလဲဆိုရင်ဖခင်သခင်ဂျေစုတော်ကိုငါမပယ်ပြည့်ညတ်တရားကိုအမိပြု၍ဖြောင့်မတ်ရသောရောက်နိုင်လင်ခရစ်တော်သည်အချီးနီးအသိခံတော်မူပြီ။သခင်ယေရှုကိုယုံကြည်တာနဲ့မလုံလောက်ဘူး။ပြည့်ညတ်တရားတွေကိုဆက်ကျင့်ရအောင်မယ်ဆိုရင်ခရစ်တော်လာအသေးခံတာရရဲ့ဆက်ဆက်အရိုက်နဲ့ခံပြီးတော့လက်ဝါးကတိုင်မှာသွေးတွေကျပြီးတော့အင်မတန်မှနာကျင်စွာနဲ့အသေးခံသွားတာကဒါအချီးနီးလောက်တာပဲလို့တမန်တော်ရှင်ပေါ်လူကဖွင့်ပြပါတယ်။ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာယုံကြည်သူတယောက်ကပြည့်ညတ်တရားကိုဆက်ကျင့်ဖို့မလိုတော့ပါဘူး။ဒါပေမဲ့တရားမဲ့အသက်ရှင်ခြင်းမျိုးလည်းမဟုတ်ပါဘူး။ကျွန်တော်လိုက်လျှောက်အောင်မယ်ပညာချက်တွေလိုက်လျှောက်အောင်မယ်ပညာတော်တွေရှိပါတယ်ဒါပေမဲ့အဲ့ဒီလိုက်လျှောက်အောင်မယ်အရာတွေကိုဘလို့အပြင်လိုက်လျှောက်လဲဆိုရင်တော့အတွင်းထဲမှာရှိတဲ့တန်ရှင်သောဝိညာဉ်တော်ရဲ့မဆာခြင်းအပြင်ဖခင်သခင်ရဲ့အလိုတော်ပညာချက်တွေကိုလိုက်လျှောက်ခြင်းဖြစ်ပါတယ်ဒီနေ့ပညာတရားကိုဆက်ကျင့်အောင်မယ်လို့ထင်တဲ့သူဟာအချိန်နဲ့ပဲဆိုင်တယ်လို့တမန်ကျမ်းစာကဖော်ပြပါတယ်ဂလာတိအခန်းကြီး3အပိုင်ငယ်30မှာဘလို့ပြောလဲဆိုရင်ပညာတရားရဲ့အကျင့်ကိုအမိပြုတော်သူရှိသမျှတို့ဟာဘာနဲ့ဆိုင်လဲဆိုရင်တော့အချိန်နဲ့ဆိုင်တယ်ကောင်းကြီးမင်္ဂလာနဲ့ဆိုင်တယ်လို့မပြောပါဘူး။ပညာတိကျမ်းစာနာရတဲ့ပါသမျှသောစကားတို့ကိုအမဲမကျင့်သောသူဟာကျိန်တော်မူခြင်းကိုခံစေလို့ကျမ်းစာကပြောပါတယ်။ပညာတိကျမ်းစာမှာတဲ့ပါသမျှသောစကားပါသမျှသောစကားလို့ပြောတဲ့အတွက်ကြောင့်ပညာတော်10ပါးစုစုပေါင်းဓမ္မဟောင်းပညာတရားမှာ613ပါးရှိပါတယ်။ဒါတွေကိုဆက်ခွဲလိုက်ရင်လူတွေကထက်ချက်လိုက်တဲ့အခါမှာ2000ကျော်သွားတယ်။ဒါပေမဲ့ကျမ်းစာထဲမှာရှိတာက613ပါးရှိပါတယ်။အဲ့ဒီပါသမျှသောစကားတွေကိုတဲ့သင်ကျင့်ရမယ်ပြီးတော့ဘလို့ကျင့်ရမလဲအမြဲကျင့်ရမယ်အမြဲမကျင့်နိုင်ဘူးတစ်ခါတည်းမှကျင့်မယ်မရပါဘူးအမြဲကျင့်ရမယ်တကယ်လို့အဲ့ဒီလိုအမြဲမကျင့်နိုင်ဘူးဆိုတော့သင်ဟာကျင့်ခြင်းပဲလူကအမြဲမကျင့်နိုင်ပါဘူးရာဂုတ်ခန်းကြီးနှစ်အပိုင်ငယ်30မှာဘလို့ပြောလဲဆိုရင်တော့ပြည့်ညက်တရားအလုံးစုံကိုစောင့်ရှောက်တည်တွင်တစုံတစ်ခုမှားမိလင်ပြည့်ညက်တရားအလုံးစုံကိုလွန်ကျူသောအပြစ်ရှိတယ်ပြည့်ညက်တရားတွေကိုသင်လိုက်လျှောက်တဲ့အခါမှာတစ်ခုပဲမှားပါတဲ့ပညာတရားအလုံးမှားသွားတာ ਨੇ အတူတူပဲဆိုတော့ကိုဖော်ပြပါတယ်ဒီနေ့ကျွန်တော်တို့ကျေးဇူးတရားလက်ထံမှာကျွန်တော်အရေးပြားမလီးတော့ပါဘူးပညာတရားအရာအရေးပြားလီးရမှာဖြစ်ပါတယ်ဒါပေမဲ့ဘာလို့အရေးပြားမလီးတော့လဲကျွန်တော်ယောမနဲ့အပိုင်ငယ်29ရာကျွန်တော်ကစိတ်နှလုံးအရေးပြားလီးခြင်းနဲ့ပဲစိုင်တော့တယ်ဆိုတော့ကိုတွေ့ရပါတယ်ဒီနေ့အချိန်မှာကျွန်တော်ရစ်ပူစောခြင်းမလုပ်တော့ပါဘူးတကယ်ဆိုပညာတရားအရာကျွန်တော်ရစ်ပူစောရမှာဖြစ်ပါတယ်ဘာဖြစ်လို့ခြင်းမပူစောတော့လဲခရစ်တော်ကလဝါကတိုင်းမှာရစ်ကောင်ဖြစ်အပေခံပေးပြီးသွားပြီပူစောခဲ့ပြီးသွားပြီဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဥပုံလေးနဲ့ဆိုင်တဲ့ပွဲနေတွေစောင့်ခြင်းတွေကျွန်တော်မလုပ်တော့ပါဘူး။ဘာလို့မလုပ်လဲ။အဲ့ဒါတွေကအရေးပဲဖြစ်တယ်။ခ
Kredo apian alonga, pinya diaga, pibi so ngawi so apobia wan. Dajamu, kolote kanji ne, apange, sachogani, sakoma. Tojong, sado chen mu, puene, lazani, ubo nido go, sao chen mudwin, tenogo, abedumia, masijo, masienzini, to yarodi, now pilatando, yaroi, a jay pijai, go muga, kredoi, go pite. Eddie sado chen mude, puene sao geni, lazani, ubo ni sao geni, a jay bede, a simanga, Credo webpede. Dajamu, tenya pinya dia, a jane atashe mala, pinya dia, a jane atashe no, jane amingla bashide. Gongi mingla bashu. Jesu dia, a shin, credo ne, atashe me, so no, ten tadaka, gongi pede. Dajamu, don't dama hauma, bring a dia hauma, payman or tomare, the a jigani piano at cigaro, a tendo, credo iku cana pede. Dama hauma, but the cowboy, pibare, dama demaro, puero mingla pede. Dama hauma, sala and the chain, dama demaro, chimwanjin the chain pede. Dama Homaro, say Woodfogo, Pinya de Ayama Pimene Pide. Dama Demaro, say the Nasine, Pilula Pide. The King Sugar, the Pinya di Jan and Nagadi Janue, a Chochago, the King Sugar Popia Gabane. Adi Chochagaro, Paya the King O Chipone, Lugo Chipuwe, the King Sugar Popia Gabane. Dajamo, the King Shu, yea, Pinya Chagaro, Shemale, Chipuwe Pide. John Shion Crane, can you see a bang a decan in Satigo Chile Kama? My Vijay Mugu. Pune Zimabe, Mule Media Go, Twig Video, the King Shuzio, Colale. Moshi Pinya Cheya, Chokene, Pieta Yama Pibale. Dine, then Pinya Dia, Jinjin, Pinya Diaga, three Jimmy. Atama Pina, Pinya Dia, Tame Kanzi, Luchin Quim Machu. Pinya Diaga, Jinjin, Gongi Mingla, Machu. Tabi May, Jesuro Yamaro, a Pin Miale Pin, Lucy Lu, see Yamale. Dim Mule Miga, Pishide, Pinya Diaga, let's see Yame, Lupiotare, Chokene Piame. Pinya diaz and not the mute me at three by Shirole. Then I move John Chanza go Patekama, Bada Amy alone, Chime, Pinya dia shoot on ever Chime, so ye, who are Malo, Diamalo, Honi Amadua, Dini Amadua, the Pinya diaya, but they are Chime, so ye, John Utama Chanzaga, Chichimitamapare, John Lingwenuwe, Sunyanima Pippa. Midama by John Rue Lumu Taiwanga, Sunyanima Pippa. Amira and Yemboazia in Ebe, Pinima Pippa. Dajamo, John Adarima. The King Sugar, Pinya Diarigo, Pautotwale. The King Sugar, Jokane, people drop down so there, the Lu Ojigo, Babioleswing. Mino Tega, a Pimashibu, Surelua, Ayan Sababa. Luri Aloa, Goya, a Pit, Goya sing along a popia bidakama, Alo, Padumamo Pauto. You need the King Sugar, Pinya Dia, Aya, Ate the Kayame, Jokane, Pita Kayame, D. Mudamigo. Lumia Sigate, Jesu Bugate, so to yell. They need in the King Shuzi Yawing, they are Jesu Bugin Kama, people. Pinya Dian and Sadwamas, or not, they are deemed me get away. A three dashime, Kama, people. Jane Jame, Lumia Chimishibo. Raja Mochidon Yumelsi die. Pinya Dia, a jane, a tashin of the Mopiasi Vene. Jesu Dia, so a sema, ye shukudone, a tashin of the Mapu, Kuambi Vale. Dine Yonji do Diago, Pinya Dia, such as Yam Lurobau. Adilu Biolo Ba, Pinya Chama Mashido, Lumusulobau. The King Credo Pia, be the Pinya Chagaro, Chipu Webjede. Don't the Madijan Zarema, Lachoam Yare Shivare, Edilu Lacho de Yarego, Ba, Apian Lacho Lesueno, a Terema Pia the King, Pubian Mazamune, Lacho Jim Chipon, Jan Hong Dialo, a Tin Chusa, Losong on a Ponsamu, Mahodo Bene, a Twinani, Pia the King, Pubian Mugo, Lu Baga, Nagan Lacho Chimube, Pipare. Daja Mochidon Yuoya Sidai, Pinya Dia, a Jane, a Tashan Odum Pisibe. Jesu dia sure asema Yeshu Kristo ne nei sen atashin do mya phit si wo do winga ba le a long bo ma phya shin kaung ni pe ba si